စက်တင်ဘာ29ရက်အင်္ဂါမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းမမြန်မာနိုင်ငံမှာမနေ့ကကိုဗစ် -19 နဲ့သေဆုံးသူအယောက်30ရဲ့အစင်းကိုကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပြီးအဲ့ဒီအထက်ကထပ်ဝက်အရေးအတွက်ဟာသေဆုံးမိမှပိုးရှိကြောင်းသိရသူတွေဖြစ်တယ်လို့ဆိုပါရယ်အခုဆိုရင်သေဆုံးသူပေါင်း256ယောက်ရှိလာပြီးမနေ့ကစမ်းသပ်ပိုးတွေ့သူ169ယောက်တိုးလာတာနေပြန်ကောင်းသူပေါင်းလည်း3000ကျော်ရှိပါရယ်လာမယ့်ရက်ပိုင်းအတွင်းမှာအချိန်တိုအတွင်းအပြေထုတ်ပေးနိုင်မယ့် test kit တွေနဲ့နိုင်ငံတော်စတင်စစ်ဆေးတော်မှာမို့ပိုးတွေ့သူတွေနေ့စဉ်ထောင်ချီတိုးလာနိုင်ပြီးသူတို့ကိုထားရှိနိုင်မှုနေရာသင့်တွေအဖြစ်ရန်ကုန်မှာယဉ်ကျေးမှုတက္ကသိုလ်ရန်ကင်းပညာရေးကောလိပ်နဲ့နေဆက်စီပင်သင်တန်းကျောင်းတို့မှာနေရာအနေအထားတွေကြီးစုစစ်ဆေးနေသလိုရန်ကုန် convention center Fortune Plaza တို့မှာတော့ပြင်ဆင်နေပြီလို့ရန်ကုန် COVID ပေါင်းစပ်ညှိနှိုင်းရေးကော်မတီဒုဥက္ကဋ္ဌကပြောပါရယ်တချိန်တည်းမှာကျန်းမာရေးနဲ့စေတနာဝန်ထမ်းအင်အားကိုအစွမ်းကုန်ဖြည့်ဆည်းထားပြီးကူးစက်မှုထိန်းချုပ်နိုင်မှုကြိုးစားလျက်ရှိရာမှာအခုသတင်းနှစ်ပတ်အတွင်းလူတိုင်းတဦးတယောက်မကျန်းချမှတ်ထားတဲ့စည်းကမ်းတွေလိုက်နာကြပါလို့ရန်ကုန်စေတက္ကသိုလ်တင်ပမောက္ခချုပ်ပမောက္ခဒေါက်တာဇော်ဝေဆိုးကပန်ကြားထားပါရယ်နေ့စဉ်နဲ့အမျှပိုးတွေ့သူနှုန်းရာထောင်ချီတိုးလာနေချိန်မှာမြန်မာနိုင်ငံမှာကျန်းမာရေးဝန်ထမ်းတောင်းနှန်းချီရှိတဲ့အနေနဲ့လက်ရှိမှာအယောက်150လောက်ပိုးကူးဆက်ခံထားရပြီးတချို့အထူးကူဆရာဝန်ကြီးတွေဆိုရင်လည်းလူနာတွေကိုကုသပေးရင်ကိုဗစ် -19 ကူးဆက်ခံရလို့သိဆုံးသွားတဲ့သတင်းတွေအင်တာနက်မှာပြန့်နှံ့လျက်ရှိပါတယ်။အခုလိုဝန်ထမ်းအားမမျှဖြစ်နေချိန်မှာကျန်းမာရေးဝန်ထမ်းတွေထိခိုက်လာရတာကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကပြည်သူ့ကိုအစီရင်ခံတင်ပြတဲ့မိန့်ခေါ်မှာထည့်သွင်းပြောဆိုသွားခဲ့ပါတယ်။ဒါအပြင်ပိုးကူးဆက်ခံရသူတွေအနေနဲ့စိတ်ဓာတ်ကြံ့ခိုင်မှုရှိဖို့နဲ့ဆေးမီးတို့နဲ့ကြိတ်မကူပဲကိုဗစ် -19 နဲ့ပတ်သက်လို့သိလိုသမျှကိုမေးမြန်းဖို့အင်္ဂါပုံတစ်ခုကြာတာပရေးတို့မှာည9နာရီကနေ9နာရီခွဲအထိတက်ကြွနဲ့တမားတော်ကြီးတွေကရုံမြင့်တန်းကြားကအစဉ်ဖြေကြားပေးသွားဖို့စီစဉ်ထားတယ်လို့ဒေါအောင်ဆန်းစုကြည်ကပြောကြားခဲ့ပါတယ်။ကျမရေဝန်တန်းနေထဲမှာလည်းယောဂပိုးကူးဆက်ထားရရှိတယ်အသေးပြောက်လည်းရှိလာပါတယ်ဒါဟာလည်းကျမတို့ရဲ့ကျမရေဝန်တန်းနေရဲ့အလုတ်ကဲသဘောတဘာဝအရာရှောင်ဝါခက်တဲ့ကိစ္စပါကျမတို့ဒီလိုရှောင်ဝါခက်တဲ့ကိစ္စမှာတည့်ရတာနဲ့စေနာမေတ္တာနဲ့တာဝန်ကျေပွန်စွာထားဆောင်ပေးနေတဲ့ကျမရေဝန်တန်းနေကျမတို့စေနာဝန်တန်းနေပေါ့နော်ကွာရန်တင်းဘက်မှာကိုကြီးတဲ့စေနာစေနာဝန်တန်းနေအားလုံးကိုလည်းပြည်သူပြည်သားများကိုစားကျေးဇူးတင်ပါတယ်ဆိုတော့ကျွန်မထားလောင်းပြီးတော့ပြောချင်ပါတယ်ပြည်သူတွေကျမရေးအတွက်ဂရုစိုက်တဲ့နေရာမှာဘယ်သူ့ဘာမှမချန်လှထားပါဘူးစစောကပြောသလိုပေါ့နော်အယုတ်အလတ်အမြတ်ကျွန်မတို့မခွဲကြပါဘူးဥပမာဖြစ်ဆိုလို့ရှိရင်အကျဉ်းကျနေတဲ့ကျွန်မတို့ပြည်သူတွေအချုပ်ခံနေရတဲ့ကျွန်မတို့ပြည်သူတွေရဲ့လိုအပ်ချက်တွေကိုလည်းကျွန်တော်တို့အများကြီးစဉ်းစားပါတယ်အကျဉ်းထောင်တွေမှာမပြန့်ပွားအောင်လို့အချုပ်ခံနေတဲ့မှာယောဂမပြန့်ပွားအောင်လို့ဒါမှမဟုတ်ဘလူးမအငယ်ဆရာမလိုပါဘူးငါကတော့အေးမပါဘူးငါအချင်းကြနေတဲ့လူအချုပ်ကြနေတဲ့လူလို့စဉ်းစားစရာမလိုပါဘူးအားလုံးကိုကျမတို့တန်းတူညီတူဂရုစိုက်ပြီးတော့အကောင်းဆုံးဖြစ်အောင်လို့လုပ်ပေးပါမယ်။နောက်တော့ကျမတို့အရင်တောက်ကြနေတုန်းကပြောတယ်လေအစီအစဉ်တစ်ခုလုပ်ပါမယ်။အဲ့ဒါကတော့ကျမတို့ပြည်သူတွေကဟိုကြားဒီကြားနဲ့ကြားတာကိုယုံပြီးတော့ဟိုဆေးမီတို့လေးနဲ့ကုကြည့်ဒီဆေးမီတို့လေးနဲ့ကုကြည့်ဟာလေးလုံးမှာဆိုလို့ကျမတို့သမားတော်ကြီးများကိုပေါ့နော်မင်းကိုမင်းနိုင်တဲ့အစီအစဉ်လေးလုပ်မယ်လို့ကျွန်မပြောခဲ့ပါတယ်ဒီအစီအစဉ်ကလည်းမနေ့ပြန်ဆွစတင်တော့ပါမယ် COVID-19 ထိန်းချုပ်ရေးအမျိုးသားအဆင့်ဗဟိုကော်မတီကလည်းအတိပေးချက်တည်းရဲ့ထုတ်ပြန်ခဲ့ပြီးစက်တင်ဘာ30ရက်အထိချမှတ်ထားတဲ့ယောဂတာစီထိန်းချုပ်ရေးဆိုင်ရာအမိန့်ကြော်ညာစာညွှန်ကြားချက်တွေကိုအောက်တိုဘာလကုန်အထိတက်တန်းတိုးမြှင့်လိုက်ပါတယ်ဒါအပြင်ခုရက်ပိုင်းအတွင်းဆယ်ကနန်းချီပိုးတွေ့လာရတဲ့မန္တလေးတိုင်းအတွင်းမှာတော့မိမိအိမ်တွင်နေထိုင်ရေး stay at home အစီအစဉ်မှာပါဝင်တဲ့မဟာအောင်မြေချမ်းအေးသာဇံအမရပူရတို့မှာလိုက်နာရမယ့်စည်းကမ်းတွေကိုထုတ်ပြန်ခဲ့ပြီးမဖြစ်မနေအိမ်မြင်ထွက်ဈေးဝယ်တဲ့အခါအုတ်ချုပ်ရည်မှုတွေထုတ်ပေးတဲ့ဝင်ထွက်ကပ်ပြားနဲ့သာသွားလာခွင့်ရမှာဖြစ်တယ်လို့ဈေးတွေကိုလည်းနာရီအကန့်အသတ်နဲ့သာဖွင့်ခွင့်ပြုတော့မှာဖြစ်တယ်လို့ဆိုပါရယ်ယောဂကူဆက်ခံထားရသူတွေ8000နီးပါးရှိတဲ့ရန်ကုန်မြို့မှာအိမ်တွင်းနေထိုင်ရေး stay at home ကာလအတွင်းကင်းလွတ်ခွင့်ရတဲ့အချက်တွေနဲ့ကိုက်ညီမှုမရှိဘဲတမျိုးနယ်နဲ့တမျိုးနယ်ကိုကူးလူသွားလာမှုတွေကိုစတင်စစ်စစ်ဆေးလျက်ရှိပါတယ်။ဒီလိုတင်းကျပ်တဲ့စစ်ဆေးလှုပ်ဆောင်မှုအခြေအနေနဲ့ပတ်သက်လို့ရန်ကုန်မှာပိုးတွေ့အများဆုံးမြို့နယ်တွေတခုပါဝင်ဖြစ်တဲ့သင်္ကန်းကျွန်းမြို့နယ်က
ကိုဗစ်ထိန်းချုပ်ရေးကော်မတီဝင်ဒေါက်တာကျော်စွာဦးကို BBC သတင်းထောက်မတ်အိမ်ခိုင်ဦးကဆက်သွယ်မေးမြန်းထားပါတယ်ကျွန်တော်တော့ဒီတရားဟုံးနဲ့မှာပါတဲ့အတိုင်းပါလေကနိုင်တော့တော့ဒီ၄ရောက်ကန်လမ်းမှာယူပါလေတောင်ငုံနဲ့ဆင်းနေအဆက်ပေါ့အဲ့မှာတော့ကျွန်တော်တို့ကားတွေဝင်ထွက်ပေါ့ချိန်ပိုင်းစစ်ပေးတာတွေရှိပါတယ်နော်အဲ့တော့အဲ့လိုတော့ကျွန်တော်တို့ဆောင်ရွက်ထားတယ်တွေးရှိမှုအချိန်နေနဲ့တော့ဟိုအငြင်းအသက်ဆန်တော့ကားတွေလည်းနေသွားပါတယ်ဟိုလမ်းတွေမှာလည်းချင်းသွားတယ်ပေါ့နော်လူရောကားရောဒါပေမဲ့ဘာသာတွေ့နေရချို့တော့နေရာတွေမှာတော့အုပ်စုဖွဲ့ပြီးတော့အဲ့လိုအဲမကြောက်တာလားပေါ်ဆရာလာတော့ပြောတော့ဘူးနော်အဲ့ဒါလေးလည်းတွေ့ရောတွေ့နေတယ်ဘုရုလူကြီးလေးတွေတွေ့နေအရေးယူဆောင်ရွက်မှုတွေရောရှိလားရှင်အရေးယူဆောင်ရွက်တာတော့မရှိဘူးပေါ့တိုးတော့ပညာပေးပြီးတော့ကျွန်တော်ဒီဖမ်းတဲ့စီးရဲတိတော့မဟုတ်ဘူးပေါ့ဟိုအချမ်းစက်တော့မတွေ့ဘူးနော်တင်ငင်းနေနေလို့ပြောတာဟိုဖမ်းတဲ့စီးရဲချင်းတော့မဟုတ်ဘူးတိုးတော့လည်းပဲဒီပညာပေးပြီးတော့အဲပြောပြရတာရှိတာပေါ့စစ်ဆေးတဲ့ဘာညာရှိတာဒါပြီးစစ်ဆေးတဲ့ဘာညာဆိုသူတို့ဖြတ်တန်းသွားလာခွင့်ရှိတဲ့လူဆိုတာဘယ်လိုသိရလဲရှင်သူတို့တော့သူတို့ထောက်ခံတာပဲပါပါလေကွသူတို့ဥပမာတတိပါဒီပို့တဲ့သူတို့စားကုန်တော့ကုန်နော်ဒီစီးပွားပို့တဲ့ဟာတွေပေါ့အဲ့လိုသူတို့မှတော့စားဆန်ချို့တယ်ပါလာရှိချို့တယ်ပြောပြတာပေါ့နော်ဒါပေမဲ့တော့အဲ့လိုပေါ့ဥပဒေကတင်းတင်းကျပ်ကျပ်နဲ့ရေးရဆောင်ရတဲ့ပိုင်းတော့ခုလောဆယ်တော့နော်မလို့ဖြစ်သေးဘူးပေါ့အခုပေါ့လေတော်တော်များများကလည်းသိကျင်နေကြတာဒီလိုမျိုး stay at home ကာလမှာဒီလိုထပ်ပြီးတော့မြို့နယ်တွေတမြို့နယ်နဲ့တမြို့နယ်မသွားရဘူးလို့တင်းကျပ်လိုက်တာဟာဘယ်လောက်ကြီးကြီးထိရောက်မှုရှိမယ်လို့မြင်လဲရှင်အဲ့ဒါတော့ဒီစုဆောင်ပေါင်းစုံတော့ရှိတာပေါ့နော်အတော်တော်လည်းပဲအခုလက်ရှိကျွန်တော်တို့မြန်မာနိုင်ငံမှာအခုသွားနေတယ်ကတော့ containment strategy ကဒီချိန်ထုတ်တဲ့ဒီကိုသွားနေတယ်ဆက်မလို့ဒါကတော့ဟိုကျွန်တော်အနေနဲ့ကတော့ဟိုတက်ရောက်မှုရှိမယ်လို့ယူဆပါဘာဖြစ်လို့ဆိုတော့ဒီလိုသွားလာတာကျွန်တော်ကန့်တတ်မှလည်းအဲကျွန်တော်ကူးဆက်မှုတော့ကြမယ်ဆိုတာဟိုကကျွန်တော်တော့ဒါဒီလန်တစ်ခုအနေနဲ့ကတော့ကျွန်တော်တော့လက်ခံသေးသေးချင်းလည်းကျွန်တော်ကဒီ mitigate short ပြီးတော့ covid နဲ့အတူရှင်သွဲနေထိုင်သွားမယ်ဆိုတဲ့ဟာလည်းသွားဖို့အစီအစဉ်တွေရှိပါတယ်ကြာကျွန်တော်ဘက်ကလည်းဒီပါရီဒီလိုပါရီကြောင်းလို့ပေါ့မဘူဝါကလည်းကြောင်းလို့လည်းကျွန်တော်ကြားနေရပါတယ်ကြာတခါပြည်ရင်းကူးစက်မှုတွေစတင်ခဲ့တဲ့ရခိုင်ပြည်နယ်မှာစက်တင်ဘာ26ရက်နေ့မှာပိုးတွေ့သူ35ဦးသာရှိခဲ့ပေမဲ့စက်တင်ဘာ28ရက်မှာအယောက်190အထိခုန်တက်သွားပါတယ်စစ်တွေတမျိုးရဲမှာတင်အယောက်118ယောက်ရှိခဲ့တာဖြစ်ပြီးရှစ်တရက်ကထက်100ကျော်ခုန်တက်လာတာလည်းဖြစ်ပါတယ်ရခိုင်မှာကိုဗစ်ပိုးတွေ့ရှိရမှုပြန်မြင့်တက်လာတဲ့အခြေအနေနဲ့ပတ်သက်လို့စစ်တွေစေယုံအုပ်ကြီးဒေါက်တာဇော်လွင်ကိုရခိုင်ခြေဆိုင် BBC သတင်းတော့ကိုမြင့်လွင်ကမေးကြည့်တဲ့အခါမှာသူကအခုလိုဖြေကြားခဲ့ပါတယ်ဟိုဒီမှာစစ်တပ်ဟာလည်းရှိတယ်နောက်ပြီးတော့လင်းတဲ့ရေမှုပို့တာရှိတယ်အဲ့ဒါ3ရက်ဆက်စုပြီးတော့တက်လာဆိုတော့များသွားတာပေါ့အဲပုံမှန်တော့ခွက်ပြတဲ့ဒီတရားကျော်ဆိုတာဒီဒါက4ရက်ဆက်တော့ဖြစ်တာပေါ့နော်အဲပုံမှန်ဆိုတော့တရက်ဥဒါ20ကျော်လောက်ဟိုထွက်တဲ့သဘောရှိပါတယ်ဟုတ်ကဲ့စုပြီးတော့မှထွက်တဲ့အတွက်တများသွားတာပေါ့ဒီစစ်တပ်စင်းမှာရောဒီနေ့ကိုဘယ်လောက်နေထားပြီးစစ်နိုင်လဲခင်ဗျာစစ်တွေဆေးုံမှာဆင်းကိုဆင်းတာကဒီ9လပိုင်း9ရက်နေ့ဆက်ပြီးပြီးဆင်းတယ်ဆင်းတာမနေ့အထိကိုဟို900နဲ့3ယောက်ဒီနေ့ကယောက်60ပေါ့60ဆိုတော့အကုန်လုံးပေါင်း963ယောက်ဆင်းကိုပြီးဆင်းပြီးဖြစ်တယ်ပေါ့မနေ့ကတိုးတယ်118ယောက်ပေါင်းထည့်လိုက်ရင်အဲလက်ကျန်လူနာ260ကျန်သေးတယ်ဟုတ်ကဲ့ပါဆရာစစ်တင်မှာရောဒီလူနာတွေဟိုဆေးကူဝါကူတာနိုင်တဲ့အနေအထားတွေကဘယ်လိုရှိလဲအခုကဒီအဲဗိုလန်တီးယားတချို့အပြင်နေရပြီဆိုတော့အဲအခုကဗိုလန်တီးယားအကုန်ပြန်တယ်မဟုတ်ဘူးပြန်တယ်မဟုတ်ဘူးနဲ့ဒါတဝက်နေပါလောက်ပြန်တဲ့အနေအထားပေါ့အဲ့ဒီမှာဆရာတို့ကဒီနောက်ထပ်ဗိုလန်တီးယားဒီ local ဗိုလန်တီးယားတွေဆောက်စုလာတယ်ဆရာတို့ဆေးရုံကလူတွေနဲ့ပေါက်ချက်မှာပေါက်ဆက်ပြီးတော့လူနာတွေနေဟွားတဲ့တော့ပေါ့နော်ပေါက်ဆက်ဆက်သွားမယ်ဆိုရင်အဆင်ပြေပါတယ်လူနာအနေအထားကတော့လက်ရှိ ICU မှာမရှိဘူးနောက်ပြီးတော့အဓိကအောက်ဆီဂျင်သရဖီပေးတဲ့လူက၈အောင်ရှိတယ်။ကျန်တဲ့လူတွေကကောင်းပါလေ။ဟုတ်ကဲ့ဆရာအဲ့ဒီလူတွေရဲ့ကျန်းမာရေးရှင်တွေကရောစိုးရင်ရတဲ့အနေအထားမျိုးရှိလာတယ်။အဲခုနကပြောလို့လေ။ तू ကတော့ဒီအောက်ဆီဂျင်ပေးတာကဒီနေ့ဆိုးရမယ်ဆိုတော့ तू ကအထူးကျန်းမာဆောင်ပေါ့။ ICU ထည့်ရမှာပေါ့။လက်ရှိ ICU မထည့်ရမင်းနဲ့အပြင်မှာတော့ဒီအောက်ဆီဂျင်ပေးပြီးတော့ကျန်တက်တန်နေသွားတဲ့အနေအထားရှိပါတယ်။ဟိုမနေ့ကကရောဆေးရုံဆေးနိုင်တဲ့လူတွေရှိလားခင်ဗျ။အင်းဆိုတော့ပုံမှန်ရှိပါတယ်။20ကျော်30ဒါအဲ့လိုမျိုးပုံမှန်ဆင့်တာရှိပါတယ်။ဟုတ်ကဲ့ပါဆရာ။အိုအချုပ်သားတွေရဲ့အရှင်တွေကဘယ်လိုရှိလဲခင်ဗျာ။အဲဒီနေ့ဆင်းသွားပြီ။ဒီနေ့ဆင်းသွားပြီးတော့ဒီနေ့အချုပ်သားတွေရောရဲတွေရောဆင်းသွားတယ်။ဆင်းတော့နောက်ထပ်ပြန်တက်တာလည်းရှိတယ်။ဆင်းတော့19ရောက်ပြန်တက်တာတော့ဟိုနည်းတယ်။ဟိုဆရာမသိဘူး။ဟုတ်ဟုတ်ဆက်ပြီးတော့ဒီအဲ့ဒီစစ်တွေအရှုံးမှာနမူနာတွေပါတယ်ယူပြီးစစ်စစ်တာတွေပါတယ်ရှိသေးလားခင်ဗျာ။အဲအဲ့ဒါအဲ့ဒါဆိုလို့လေအဲ့လိုပေါ့သူရဲ့ဒီထိတွေ့တဲ့လူတွေကတော့ဒါကွန်တက်တွေကတော့အဲ့ဒီလိုမျိုးထိတွေ့တဲ့လူတွေကတော့ဒါဆက်လက်ပြီးတော့မှဟိုစစ်စစ်နေနေစားရှိတယ်ပေါ့နော်။ရွေးကောက်ပွဲနဲ့ဆိုင်တဲ့သတင်းကိုပြောရမယ်ဆိုရင်ရခိုင်ပြည်နယ်မြို့တော်စစ်တွေမှာစိုက်တူထားတဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ရဲ့မဲဆွယ်စည်းရုံးရေးဆိုင်ပုတ်တွေဖျက်ဆီးခံခဲ့ရပါတယ်။ဒီဆိုင်ပုတ်တွေဟာလမ်းမတော်တောင်ရက်ကွက်ပြည်ရင်းခွန်ယုံနဲ့မျက်နှချင်းဆိုင်မှာစိုက်တူထားတဲ့ဆိုင်ပုတ်နဲ့
Waldma Banjan Shima side to dare signbong do pibi, Piasi Kayare signbong nakulonga, Lama Jiri Woma side to tara pibare, Dilu Piasi Kanayara ne Badalo, NLD party situi mune okta lepi, Pidu Ludo Guzle long lepite, Usan Shui Joga, BBC go Kulu Pioware. If I classic hands or dog a two chatty, Zabu chatty, Zabu chatty, Zabia, they buy a classy, a piano in the other cheese or. ဆင်းရဲလာမကောက်မှုပဲကျွန်တော်အင်းစုံမကောက်ကြရပါဘူးနိုင်ငံတကာသတင်းနေပတ်မှာတော့ကမ္ဘာတစ်လွှာဝင်ငွေအလဲအလတ်နဲ့နေမာတဲ့အတိုင်းကြီးတွေမှာကြဲကြဲပြန့်ပြန့်လွယ်တကူကိုဗစ် 19စစ်ဆေးနိုင်မဲ့တက်စ်ကစ်တွေကိုတခုငါးဒေါ်လာနဲ့ထောက်ပံ့ပေးရနိုင်မှုမိဖက်အတိုင်းကြီးတွေနဲ့သဘောတူညီမှုရခဲ့ပြီလို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကကြေညာလိုက်ပါတယ် These tests provide reliable results in approximately 15 to 30 minutes, rather than hours or days at a lower price with less sophisticated equipment. Sele tatavi, shotwe mule mishiba bulu, doctor tedros cap yodoraba. Dabjin chanare time jiri nene. Kayoga jang, jasin noire, siwaye jagam mo tome, dola trillione sayen. A cookong jazigam, a pioba lau babulu, duga suvari. Menigak zagere, premier league bolong buerima, Aston Villa ga fulam go tongo go machine, and nayage bari. Deca asanana liva buru gazare boemaro. Liverpool ga Arsenal ko 3-2 ne nai ya twa ga ba re shin. BBC ga thulin ni de season to do mya mya ko www.bbcworldservice.com/podcast ka ni download lout pi na sin nai ba re shin.